အခုချိန်မှာအမေရိကန်ပတ်စံ$1ကမြန်မာဝင်2100တန်နေပါတယ်ဒါပေမဲ့ဒါဗဟိုဘဏ်ကနေသတ်မှတ်ထားတဲ့ဈေးပဲဖြစ်ပြီးတကယ်ပြင်ပေါင်ဈေးမှာကျတော့အမေရိကန်ဝင်$1ကမြန်မာဝင် 2800 ကျော် 3000 နားတော့ကန့်နေပါတယ်နောက်ပြီးထိုင်းဝင်တစ်ဘက်ဆိုရင်လည်းမြန်မာဝင် 54 ကျပ်နဲ့ညီတယ်လို့ပြောထားပေမဲ့လည်းတကယ်ပြင်ပေါင်ဈေးမှာကျတော့ထိုင်းဝင်တစ်ဘက်ကမြန်မာဝင် 85 ကျပ်လောက်တန်နေပါတယ်တခြားစတာလင်ပေါင်တွေကိုရီးယားဝမ်တွေဂျပန်ယန်နဲ့ယူရိုငွေကြေးတွေအားလုံးကလည်းဒီပုံစံတိုင်းပါပဲဒါပေမဲ့အပေါ်ကကျွန်တော်ပြောပြသွားတဲ့နာမည်ကြီးနိုင်ငံတွေအားလုံးထက်အစနဲ့ရှိပို့ပြီးတန်မိုးကြီးနေတဲ့နိုင်ငံတစ်ခုရဲ့ပတ်စံကလည်းရှိပါသေးတယ်အဲ့ဒါကတော့ကိုဝဲနိုင်ငံမှာတုံးနေတဲ့ဒီနာပတ်စံပဲဖြစ်ပါတယ်ဒါကကမ္ဘာပေါ်မှာတန်မိုးကြီးဆုံးပတ်စံပဲဖြစ်ပါတယ်အခုချိန်မှာကိုဝဲငွေဒီနာကအမေရိကန် $3ကျော်တန်တယ်လို့ဒါကိုမြန်မာငွေနဲ့တွက်လိုက်ရင်တော့6900ကျော်တောင်တန်ပါတယ်ကိုဝဲနိုင်ငံသားတွေကတော့အခမဲ့ကျန်းမာရေးစောင့်ရှောက်မှုတွေပညာရေးစနစ်တွေနဲ့ဈေးပေါ်တဲ့လောင်စာဆီတွေဈေးချိုတဲ့မီတာကားတွေလိုအခြေခံခန်းစား ခွေတွေကိုအပြည့်ဝရနိုင်ကြပါတယ်။ဒေါ်လာနဲ့စတာလင်ပေါင်တွေကနာမည်ကြီးကြတယ်ဆိုပေမဲ့လည်းကိုဝဲရဲ့ဒီနာပတ်စံကတော့သူတို့တွေအားလုံးထက်ပိုပြီးတန်ဖိုးကြီးပါတယ်။ဒါကြောင့်ပဲဒီနေရာမှာမေးစရာရှိလာတာကဘာကြောင့်ဒီနိုင်ငံငယ်လေးကိုဝဲရဲ့ပတ်စံတွေကကမ္ဘာမှာတန်ဖိုးကြီးဆုံးဖြစ်နေရတယ်လဲဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။ဒါတွေအကုန်လုံးကိုကောင်းကောင်းနားလည်ဖို့တွက်ဆိုရင်တော့ကိုဝဲရဲ့ဒီနာပတ်စံဖြစ်ပေါ်လာပုံနဲ့ကမ္ဘာတန်ဖိုးကြီးဆုံးပတ်စံဖြစ်နေရတဲ့အကြောင်းတွေအကုန်လုံးကိုဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ဒီကနေ့ဆက်မပြောခင်မှာဒီနေ့ဗီဒီယိုရဲ့ partnership နဲ့မိတ်ဆက်ပေးပြရစီဗျ။အဲ့ဒါကတော့ကျွန်တော်တို့ကိုအမြဲတမ်းကူညီပေးနေတဲ့ရှင်နှုတ်ပဲဖြစ်ပါတယ်။ရှင်နှုတ် application မှာဆိုရင်နိုင်ငံတကာရဲ့ Nepal စုံကတန်မိုးရှိတဲ့ကဘာကျော်စာအုပ်ပေါင်း400ကျော်တွေကိုမြန်မာဘာသာနဲ့ဖတ်လို့ရတယ်လို့ audio တန်နဲ့လည်းနားထောင်လို့ရပါတယ်။ရှင်နှုတ် application မှာကောက်ဖွေးလိုက်တာနဲ့ပဲအပေါ်ဆုံးမှာဒီခါမဲ့ပေးထားတဲ့စာအုပ်တွေကိုဝင်ဖတ်လို့ရမှာဖြစ်တယ်လို့စာအုပ်ပေါင်း400ကျော်တွေကိုလည်း subscription ဝယ်ယူပြီးအချိန်မရွေးဝင်ဖတ်လို့ရပါတယ်။ကျွန်တော်ကိုယ်တိုင်ရှင်နှုတ်ကိုအချိန်တော်ကြာသုံးလာတာသဘောကျတာမို့လို့ viewer တို့ကိုလည်းစမ်းသုံးကြည့်ဖို့ညွှန်ကြည့်ပါတယ်။ရှင်နှုတ် application download လင်းနဲ့တခုခုမသိတာရှိရင်အချိန်မရွေးမေးမြန်းလို့ရနိုင်တဲ့ရှင်နှုတ် Facebook page လင်းတွေကိုလည်းဒီ video ရအောင်မှာချထားပေးမှာဖြစ်ပါတယ်ဒီနေ့ video ကိုကိုညီပန့်ပို့ပေးတဲ့ရှင်နှုတ်ကိုလည်းကျေးဇူးတူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုဝဲရဲ့ဒီညာဘက်ကိုဆက်လိုက်အောင်အရင်ဆုံးအနေနဲ့ကိုဝဲရဲ့ဒီညာပတ်စံအကြောင်းမပြောခင်မှာကိုဝဲပတ်စံဖြစ်လာဖို့အတွက်ကတစ်ချိန်တုန်းကအိန္ဒိယတွေရဲ့လွှမ်းမှုတွေကလည်းအများကြီးရှိခဲ့ပါတယ်ဒါကြောင့်ဒါတွေကိုကောင်းကောင်းနားလည်သဘောပေါက်ဖို့အတွက်ဆိုရင်တော့အတိတ်ကသမိုင်းစီကိုကျွန်တော်တို့တွေတစ်ချက်လောက်ကြည့်လိုက်ကြရအောင်လွန်ခဲ့တဲ့နှစ်ပေါင်း80တုန်းကဆိုရင်ကိုဝိတ်မှာတောင်းတဲ့ပတ်စံတွေကိုအိန္ဒိယဆိုးရွားကနေပဲထုတ်ပေးခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့ဒီချိန်မှာ The Reserve Bank of India RBI လို့အတော်ကောက်ခေါ်တဲ့အိန္ဒိယဗဟိုဘဏ်ဖွဲ့စည်းကနေပဲ GAF Rupee လို့ခေါ်တဲ့ကိုဝိတ်နိုင်ငံသုံးပတ်စံတွေကိုရိုက်ထုတ်ပေးခဲ့တာဖြစ်ပါတယ်။ရုပ်တရက်ကြည့်လိုက်ရင်တော့ဗျာဒီပတ်စံကအိန္ဒိယရူပီနဲ့သွားတူနေပေမဲ့အိန္ဒိယပြည်တွင်းမှာတော့ဒီ GAF Rupee တွေကိုလုံးဝသုံးလို့မရပါဘူး။ GAF Rupee ပတ်စံတွေကိုပြပမှာတိကျသုံးဖို့အတွက်အိန္ဒိယကနေထုတ်ပေးထားတာပဲဖြစ်ပါတယ်။အဲ့တော့ဒီနေရာမှာမေးစရာဖြစ်လာတာကကိုဝဲကသူ့ရဲ့ပတ်စံတွေကိုကိုယ်တိုင်မထုတ်ပဲနဲ့ဘာဖြစ်လို့အိန္ဒိယကိုပေးထုတ်ကြလဲဆိုပြီးတော့မေးစရာကဖြစ်လာပါတယ်။ဒီအကြောင်းကလည်းပြောရရင်ရန်စိတ်ဝင်စားဖို့ကောင်းပါတယ်။1963ခုနှစ်ကနေ1962ခုနှစ်အတွင်းနှစ်ပေါင်း100နီးပါးအထိဒီပါရှန်ပင်လယ်ကွေ့ဒေသကြီးတစ်ခုလုံးကိုဗြိတိရှ်အင်ပါယာကြီးကပဲအုပ်ချုပ်ထားခဲ့တာဖြစ်ပါတယ်။ဒီအထဲမှာကိုဝဲနိုင်ငံငယ်လေးလည်းပါပါတယ်။နောက်ပြီးအဲ့ဒီချိန်တုန်းကဆိုရင်ကိုဝဲရဲ့စီးပွားရေးတွေကအခုလိုမျိုးအရင်မကြီးသေးပါဘူး။ဒါကြောင့်ပဲအဲ့ဒီချိန်မှာအိန္ဒိယကိုအုပ်ချုပ်နေတဲ့ British အစိုးရကကိုဝဲနိုင်ငံမှာတုံးဖို့အတွက်ပတ်စံတွေကိုအလုရှုပ်ခံပြီးတီးတဲမထုတ်တော့ပဲနဲ့အိန္ဒိယမှာတုံးတဲ့ရူပီနဲ့အတူတူပဲထုတ်လိုက်တာဖြစ်ပါတယ်။ဒါကြောင့်ပဲအဲ့ဒီချိန်ကလေးကအိန္ဒိယနဲ့ကိုဝဲနိုင်ငံပတ်စံတွေအတူတူတုံးလာခဲ့ကြတာဆိုရင်1948ခုနှစ်အိန္ဒိယတွေလွတ်လပ်ရရတဲ့အထိပါပဲ။ဒါပေမဲ့လွတ်လပ်ရရပြီးတဲ့နောက်ပိုင်းမှာတော့ပင်လယ်ကွေ့ဒေသတစ်လျှောက်ကရွှေရောင်းဝယ်မှောင်ကိုတမားတွေကြောင့်အိန္ဒိယရဲ့စီးပွားရေးမှာအနှောက်အယှက်အကျပ်တဲတစ်ခုနဲ့စပြီးရင်ဆိုင်ခဲ့ရပါတယ်။အဲတော့ကဆိုရင်ပင်လယ်ကွေ့တစ်လျှောက်မှာရွှေမှောင်ကိုတမားတွေကအိန္ဒိယကိုရွှေရောင်းပြီးရလာတဲ့ရူပီပတ်စံတွေကိုကိုဝိတ်ပင်လယ်ကွေ့နိုင်ငံတွေမှာပါလိုက်ဖျက်လိုက်တော့အဲ့ဒီမှာအိန္ဒိယရဲ့စီးပွားရေးတွေကအများကြီးထိခိုက်ခဲ့ရပါတယ်။ဒါကြောင့်ပဲ1959ခုနှစ်မှာဒီပင်လယ်ကွေ့နိုင်ငံတွေတီးတဲ့သုံးမိုးတွက်ဆိုပြီးတော့ GAF Rupee ပတ်စံတွေကိုအိန္ဒိယဆိုရဘက်ကနေထုတ်ပေးလိုက်ပါတယ်။နောက်ပြီးဒီပတ်စံတွေရဲ့တန်ဖိုးကိုလည်းအိန္ဒိယရူပီနဲ့ဒန်းတူအချိုးချကျလုပ်ပေးလိုက်ပါတယ်။ဒါကြောင့်ပဲအဲတော့ကအိန္ဒိယငွေတစ်ကျပ်ဆိုရင်ကိုဝိတ်မှာလည်းတစ်ကျပ်ပါပဲ။ဒါပေမဲ့တခုရှိတာကဒီ GAF Rupee ပတ်စံတွေကိုအိန္ဒိယပြည်တွင်းမှာလုံးဝသုံးလို့မရပါဘူး။GAF Rupee ပတ်စံကိုပင်လယ်ကွေ့နိုင်ငံတွေမှာတည်တပ်သုံးဖို့အတွက်အိန္ဒိယကနေထုတ်ပေးထားတာပဲဖြစ်ပါတယ်။ဒီလိုနဲ့ပဲရွှေမောင်ကိုတမားတွေရဲ့အိန္ဒိယရူပီပေါ်မှာအလွဲသုံးစားလုပ်နေတဲ့ပြဿနာကြီးကိုသူတို့တွေဖြေရှင်းနိုင်ခဲ့ပါတယ်။1962ခုနှစ်မှာတော့ကိုဝိတ်က British Empire လက်အောက်ကနေလွတ်လပ်ရရခဲ့ပြီးဒီကနေနောက်နှစ်နှစ်ကြာ1963ခုနှစ်မှာတော့ကိုဝိတ်ကပါလီမန်ရွေးကောက်ပွဲကိုကျင်းပနိုင်တဲ့ပထမအဦးဆုံးအာရဗ်နိုင်ငံကြီးဖြစ်လာခဲ့ပါတယ်။ဆိုလိုတာကတော့အဲ့ဒီချိန်မှာကိုဝိတ်ကလွတ်လပ်သွားပြီပဲဖြစ်ပါတယ်။ဒီကနေကိုဝိတ်ကသူတို့ရဲ့ကိုပိုင်ဖွဲ့စည်းပုံခြေခံဥပဒေကိုပါစပြီးဖန်တီးနိုင်ခဲ့ပါတယ်။အခုလိုပြောင်းလဲလာတာတွေကြောင့်ပဲ1980နောက်ပိုင်းကိုရောက်လာတဲ့အခါမှာတော့ကိုဝိတ်ကပင်လယ်ကွေ့ဒေသတစ်လျှောက်မှာအတိုးတက်ဆုံးနိုင်ငံတစ်ခုဖြစ်လာခဲ့ပါတယ်။
လွတ်လပ်ရေးကလည်းရပြီဆိုတော့ကိုဝဲရဲ့ကိုပိုင်ပတ်စံဒီနာတွေကို1962ခုနှစ်မှာသူတို့ရဲ့ဆိုရကထုတ်ပြခဲ့ပါတယ်။နောက်ပြီးပတ်စံရဲ့တန်ဖိုးကိုလည်းကိုဝဲတဒီနာဆိုရင်13.33အိန္ဒိယရူပီအနေနဲ့တတ်မှတ်ပေးလိုက်ပါတယ်။1960နောက်ပိုင်းမှာတော့အိန္ဒိယပါကစ္စတန်အိန္ဒိယတရုတ်စစ်ပွဲတွေထပ်ပြတော့အဲ့ဒီမှာအိန္ဒိယကစစ်အုံစရိတ်တွေချင်းငွေတွေအများကြီးတောင်းလိုက်ရတာမို့ရူပီငွေကြေးရဲ့တန်ဖိုးတွေကလည်းထိုးချကုန်ပါတယ်။ဒါကြောင့်ပဲအိန္ဒိယကထုတ်ထားတဲ့ဂက်ဖ်ရူပီကိုတုံးနေကြတဲ့ပင်လယ်ကွေ့နိုင်ငံတွေအားလုံးကလည်းဒုက္ခတွေရောက်ကုန်ကြပါတယ်။ဘာလို့လဲဆိုတော့ဂက်ဖ်ရူပီပတ်စံတွေကအိန္ဒိယရူပီနဲ့တန်ဖိုးတူတူပဲဆိုတော့ရူပီတွေဈေးကျတဲ့အခါမှာသူတို့တွေကလည်းထိခိုက်ကုန်ရတာပဲဖြစ်ပါတယ်။ဒါတွေကြောင့်ပဲ1966ခုနှစ်ကိုရောက်လာတဲ့အခါမှာတော့တခြားပင်လယ်ကွေ့နိုင်ငံတွေဖြစ်ကြတဲ့အိုမန်၊ကွာတာနဲ့ UAE တို့ကပါဂက်ဖ်ရူပီကိုမတုံးတော့ဘဲနဲ့သူတို့ရဲ့ကိုပိုင်တီးတဲ့ပတ်စံကိုတုံးဖို့အတွက်ဖြစ်လာခဲ့ကြပါတယ်။ကိုဝိတ်ကတော့သူ့ရဲ့ကိုပိုင်ဒီနာပတ်စံတွေကို1962ခုနှစ်ကတည်းကထောက်ထားခဲ့ပြီပဲဖြစ်ပါတယ်။ဒါတွေကတော့ကိုဝဲရဲ့ဒီနာပတ်စံဘယ်ကနေဘလို့စပြီးဖြစ်လာခဲ့ရတယ်လဲဆိုတဲ့အကြောင်းတွေပဲဖြစ်ပါတယ်။အဲ့တော့ကိုဝဲရဲ့ဒီနာကဘာဖြစ်လို့ကမ္ဘာတန်ဖိုးကြီးဆုံးဖြစ်နေရတယ်လဲဆိုတဲ့ဘက်ကိုဆက်လိုက်အောင်။အပေါ်မှာအိန္ဒိယရူပီတွေဈေးကျလို့သူနဲ့တန်ဖိုးတူတဲ့ဂက်ဖ်ရူပီတွေကပါဈေးထိုးကျကုန်တော့ပင်လယ်ကွေ့နိုင်ငံတွေအားလုံးဒုက္ခရောက်ကုန်သွားတဲ့ဖြစ်မျိုးကိုကျွန်တော်တို့လုံးဝမေ့ထားလို့မရပါဘူး။ဒါကြောင့်ပဲဒီလိုဖြစ်ဆိုမျိုးနောက်တစ်ခါမဖြစ်ရအောင်1985ခုနှစ်မှာကိုဝဲကသူ့ရဲ့ဒီနာပတ်စံတွေကိုအရင်လိုအိန္ဒိယရူပီတစ်ခုတည်းနဲ့တရာရာခိုင်နှုန်းကြောထောင်းနောက်ခံမထားတော့ဘဲနဲ့အမေရိကန်ဒေါ်လာအောင်20ရာခိုင်နှုန်းပေါင်နဲ့က30ရာခိုင်နှုန်းအဲ့လိုနိုင်ငံတွေများကြီးရဲ့ငွေကြေးတန်ဖိုးတွေများကြီးကိုအချိုးကျပေါင်းလိုက်ပြီးဒီကကြောထောင်းနောက်ခံနဲ့ပဲကူဝိတ်ကသူ့ဒီနာရဲ့ပတ်စံတန်ဖိုးကိုထိန်းထားတာပဲဖြစ်ပါတယ်။ဒါဆိုရင်ဒေါ်လာတွေဈေးကျသွားတိုင်းလဲကူဝိတ်ရဲ့ဒီနာပတ်စံတွေကတော့ဈေးကျမှာမဟုတ်တော့ပါဘူး။အခုလိုနိုင်ငံတွေများကြီးရဲ့ပတ်စံတန်ဖိုးကိုရှင်းတစ်ခုတည်းမှာရောပြီးပေါင်းလိုက်တဲ့ပုံစံမျိုးကို currency basket လို့ခေါ်တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးနားလည်အောင်ပြောရရင်တော့နိုင်ငံရဲ့ငွေကြေးတန်ဖိုးကိုထိန်းထားပေးတဲ့ exchange rate မျိုးစာ3ခုရှိပါတယ်။သူတို့တွေကတော့နံပါတ်1 fix ဆိုတဲ့ပုံတင်နှုန်းထားရယ်၊နံပါတ်2 floating ဆိုတဲ့ပုံတင်မဟုတ်တဲ့နှုန်းထားစနစ်ရယ်နဲ့နောက်ဆုံး mix ဆိုပြီးအပေါ်ကနှစ်ချက်တွေကိုပေါင်းထားတဲ့စနစ်တွေပဲဖြစ်ပါတယ်။ဒါကိုအတွင်းကြကြထပ်ပြီးရှင်းပြရရင်တော့ပထမတစ်ခု fix exchange rate ဆိုတာကတော့နိုင်ငံတစ်ခုရဲ့ငွေကြေးတန်ဖိုးကိုတခြားနိုင်ငံတစ်ခုနဲ့ဒန်းတူထားလိုက်တာမျိုးပဲဖြစ်ပါတယ်။ဒီလိုထားနိုင်မှုအတွက်ကလည်းကျွန်တော်တို့ထင်တယ်လို့မလွင်နေပါဘူး။ဥပမာကူဝိတ်ငွေတဒီနာကိုအမေရိကန်ဒေါ်လာနဲ့ညီနေအောင်ထားခြင်းနဲ့ဆိုရင်တော့ကူဝိတ်နိုင်ငံရဲ့ယန်ငွေတွေထဲမှာအမေရိကန်ဒေါ်လာတွေလွန်လွန်လပ်လပ်ရှိနေရမှာပဲဖြစ်ပါတယ်။နံပါတ်2ဖြစ်တဲ့ floating exchange rate ဆိုတာကတော့နိုင်ငံတစ်ခုရဲ့ငွေကြေးတန်ဖိုးကိုအဲ့ဒီနိုင်ငံမှာလက်ရှိဖြစ်နေတဲ့ဈေးကွက်ခြေအနေနဲ့လူတွေရဲ့ဝယ်လိုအားရောင်းလိုအားတွေပေါ်မူတည်ပြီးသတ်မှတ်လိုက်တာပဲဖြစ်ပါတယ်။နောက်ဆုံး mix exchange rate ဆိုတာကတော့အပေါ်ကနှစ်ချက်ကိုရောပြီးပေါင်းထားတာပဲဖြစ်ပါတယ်။ဒါပေမဲ့ကူဝိတ်တို့လိုယန်နံကိုအဓိကထုတ်တဲ့နိုင်ငံတွေအတွက်ကတော့အပေါ်က3ချက်စလုံးကိုလုံးဝသွားသုံးလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့စီဈေးတွေကကိုဗစ်ဖြစ်ရင်ထိုးချလိုက်အချင်းနေကောင်းရင်ထိုးတက်လိုက်နဲ့အခုလိုကနာမငိမ်ဖြစ်နေတာကြောင့်ကူဝိတ်ကသာသူ့နိုင်ငံရဲ့ပတ်စံတန်ဖိုးကိုအမေရိကန်လိုဒေါ်လာတစ်ခုတည်းနဲ့ပဲသွားပြီးကြောထောင်းနောက်ခံထားလိုက်မယ်ဆိုရင်တော့စီဈေးတွေအတက်ကျဖြစ်နေတိုင်းမှာကူဝိတ်ငွေရဲ့ပတ်စံတန်ဖိုးတွေကလည်းအများန်းပြောင်းလဲနေတော့မှာပဲဖြစ်ပါတယ်ပြီးတော့နိုင်ငံရဲ့ဝယ်လိုအားရောင်းလိုအားနဲ့နောက်ခံထားတဲ့ဒုတိယ floating စနစ်ကိုလည်းကူဝိတ်တွေသွားသုံးလို့မရပါဘူးဒါကလည်းကူဝိတ်ရဲ့အဓိကထုတ်ကုန်ကယန်နံဖြစ်နေတာဆိုတော့ယန်နံဈေးတွေအတက်ကျဖြစ်နေတိုင်းမှာကူဝိတ်ငွေတန်ဖိုးတွေကလည်းပြောင်းလဲနေတော့မှာပဲဖြစ်ပါတယ်ဒါကြောင့်ပဲကူဝိတ်ကအမေရိကန်ဒေါ်လာတွေစတာလင်ပေါင်တို့လိုနိုင်ငံတွေများကြီးရဲ့ငွေတန်ဖိုးတွေကိုအချိုးကျပေါင်းပြီးချင်းတစ်ခုထဲမှာရောထည့်လိုက်တဲ့ currency basket စနစ်ကိုတုံးနေကြတာပဲဖြစ်ပါတယ်။ဒါကလည်းပြောမယ်ဆိုရင်ပထမ fix exchange rate နဲ့ခက်စစ်စင်ပါပဲ။မတူတဲ့အချက်ကတော့ fix မှာကနိုင်ငံတစ်ခုတည်းရဲ့ငွေတန်ဖိုးနဲ့ပဲနောက်ခံထားတာဖြစ်ပြီး basket မှာကတော့နိုင်ငံတွေများကြီးရဲ့ငွေတန်ဖိုးနဲ့နောက်ခံထားတာပဲဖြစ်ပါတယ်။အခုလိုမျိုးဘာလို့လုံနိုင်ကြလဲဆိုလို့ရှိရင်တော့ကူဝိတ်ကသူ့ရဲ့ယန်နံတွေကိုနိုင်ငံခြားအောင်အများကြီးရောင်းနေတာမို့လို့သူ့ရဲ့လက်ထဲမှာနိုင်ငံခြားဝင်ငွေတွေကလူအတာထက်ကိုအများကြီးပိုရှိနေပါတယ်။ဒါကြောင့်ပဲနိုင်ငံခြားယန်ငွေတွေကိုလည်းအများကြီးသိမ်းထားနိုင်တာမို့လို့အခုလိုမျိုးဘတ်စကတ်စနစ်နဲ့ကူဝိတ်ကသူ့ငွေတန်ဖိုးကိုအချိန်ကြာချင်းထိမ်းထားနိုင်နေတာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ကူဝိတ်မှာကသွင်းကုန်ထက်ပို့ကုန်တွေကပိုပြီးများနေပါတယ်။အခုလိုမျိုးတခြားနိုင်ငံတွေကကူဝိတ်စီကနေအများကြီးဝယ်နေရတာမို့လို့ဒီပို့ကုန်တွေကနေရတဲ့နိုင်ငံခြားဝင်ငွေတွေကကူဝိတ်လက်ထဲမှာအများကြီးရှိပါတယ်။ကူဝိတ်ရဲ့ပတ်စံတန်ဖိုးကြီးနေရတာကအခုလိုမျိုးနိုင်ငံခြားဝယ်လိုအားတွေအရင်များနေတာကြောင့်လည်းပါပါတယ်။ဟုတ်ကဲ့ခြုံပြောရရင်တော့ဗျာကူဝိတ်ကသူ့ရဲ့ငွေတန်ဖိုးကို currency basket လို့နိုင်ငံခြားငွေတွေများကြီးနဲ့ထိန်းထားပေးတဲ့ချက်တွေ။နောက်ပြီးကူဝိတ်မှာကနိုင်ငံခြားဝင်ငွေတွေရန်ကောင်းနေတော့နိုင်ငံခြားယန်ငွေတွေကိုလည်းလက်ထဲမှာအများကြီးသိမ်းထားနိုင်တဲ့ချက်တွေနဲ့နောက်ဆုံးနိုင်ငံခြားဝယ်လိုအားတွေရင်းမြစ်နေတဲ့ဒီလိုချက်မျိုးတွေအားလုံးပေါင်းလိုက်တော့ကူဝိတ်ရဲ့ဒီနာပတ်စံကကမ္ဘာမှာတန်ဖိုးကြီးဆုံးဖြစ်နေရတာပဲဖြစ်ပါတယ်။ဒီနေရာမှာတစ်ခုသိကြရမှာကနိုင်ငံတကာနိုင်ငံရဲ့တိုးတက်မှုကိုအဲ့ဒီနိုင်ငံရဲ့ငွေတန်ဖိုးနဲ့ကျွန်တော်တို့တွေလုံးဝသွားပြီးတိုင်းလို့မရဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်။ကူဝိတ်ရဲ့ဒီနာကအမေရိကန်ဒေါ်လာထက်သုံးစပူတန်ဖိုးကြီးနေပေမဲ့လေကူဝိတ်ကိုအမေရိကန်ထက်သုံးစပူပြီးတိုးတက်တယ်လို့သွားပြီးပြောလို့မရပါဘူးအမေရိကန်ကကမ္ဘာမှာစီးပွားရေးတောက်တင်ဆုံးနိုင်ငံတစ်ခုပဲဖြစ်ပါတယ်နောက်ပြီးထိုင်းဝင်တစ်ပတ်ကဂျပန်ထက်သုံးစပူတန်ဖိုးကြီးပေမဲ့လေထိုင်းကဂျပန်ထက်တိုးတက်တယ်လို့ကျွန်တော်တို့သွားပြောလို့မရပါဘူးဂျပန်ဆိုတာကအမ
မေရိကန်တရုတ်ပြည်ရင်ကမ္ဘာမှာတတိယစီးပွားရေးအားကောင်းဆုံးနိုင်ငံတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ပဲနိုင်ငံတစ်နိုင်ငံရဲ့တိုးတက်မှုကိုအဲ့ဒီနိုင်ငံရဲ့ငွေတန်ဖိုးနဲ့ကျွန်တော်တို့တွေလုံးဝသွားပြီးတိုင်လို့မရဘူးဆိုတာကိုသိထားတည်ပါတယ်။နောက်ဆုံးမှာကူဝဲရဲ့ဒီနာကတန်ဖိုးကြီးဆုံးပတ်စံဖြစ်နေပေမဲ့လည်းအခုခေတ်စားနေတဲ့ digital ပတ်စံတွေကထက်တွဲလိုက်မှဆိုရင်တော့ကူဝဲထက်ပိုပြီးတန်ဖိုးကြီးတဲ့နောက်ထပ်ပတ်စံတစ်ခုရှိပါသေးတယ်။အဲ့ဒါကတော့ Bitcoin ပဲဖြစ်ပါတယ်ဟုတ်ပါတယ်အခုဒီဗီဒီယိုလောက်တဲ့ချိန်မှာတော့ Bitcoin တစ်ခုရဲ့တန်ဖိုးကဒေါ်လာ2000နီးပါးတောင်ရှိပါတယ်ဒါကတော့လုံးဝကိုစမ်းတက်တဲ့လွတ်လပ်တဲ့ငွေကြေးစနစ်တစ်ခုပဲဖြစ်ပါတယ်ဒီ Bitcoin အကြောင်းကိုလည်းကျွန်တော်ရဲ့ YouTube Channel မှာအစအဆုံးတင်ပြထားတာရှိပါတယ်စိတ်ဝင်စားတဲ့ဆိုရင်ဒီဗီဒီယိုရအောင်မှ link ချပေးထားမှာဖြစ်ပါတယ်ကူဝိတ်နဲ့ပတ်သက်ပြီးအဆုံးသတ်ရရင်တော့ပြီးခဲ့တဲ့ COVID မှာစီးဆင်းတဲ့ထိုးချကုန်တော့ကူဝိတ်မှာလည်းစီးပွားရေးတွေထိခိုက်ခဲ့ရပါတယ်ဒါကြောင့်ပဲနောက်ပိုင်းမှာကူဝိတ်ကသူ့ရဲ့အဓိကဝင်ငွေလမ်းကြောင်းကိုရေနံတစ်ခုတည်းမှာပဲအားမကိုတော့ပဲနဲ့တခြားလုပ်ငန်းတွေရနေပါရနိုင်အောင်စူးစမ်းနေပါတယ်။ဟုတ်ကဲ့ဒီဗီဒီယိုကြည့်ပြီးသွားပြီဆိုရင်တော့ကမ္ဘာတန်ဖိုးကြီးဆုံးပတ်စံကူဝိတ်ဒီနာနဲ့ပတ်သက်ပြီးဘ ਹੁ တုတတွေရသွားကြလိမ့်မယ်လို့ယုံကြည်ပါတယ်ဗျာ။အပေါ်ကကျွန်တော်ပြပြထားတဲ့ချက်တွေပါဝင်ဗီဒီယိုနဲ့ပတ်သက်ပြီးထပ်ပြီးလေ့လာချင်ကြတယ်ဆိုရင်တော့ reference link တွေအကုန်လုံးကိုအောက်မှာချထားပေးမှာဖြစ်ပါတယ်။ဒီနေ့ဗီဒီယိုပြမြောက်ရေးအတွက်အဓိကကူညီပံ့ပိုးပေးတဲ့ရှင်နောက်ကိုလည်းကျေးဇူးတူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့အဆုံးတစ်ချက်ပဲတာကျေးဇူးတင်ပါတယ်။ကျွန်တော်တော့ပိုင်ရှင်ရဲ့ကိုပိုင်ပါ။နောက်တစ်ပတ်မှာထပ်တွေ့ကြရအောင်နော်။တတ။